Mengalawa kamya Janova dine dengan sali masoye Adobe PageMaker software ထဲမှာ Indents တက်ကိုအသုံးပြုပြီးတော့မှကျွန်တော်တို့ CV file ရိုက်တဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာတင်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ Adobe PageMaker software လေးဖွင့်လိုက်မယ်။ Adobe PageMaker software လေးဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အခုလိုပုံစံလေးမြင်တွေ့ရပါတယ်။ဒါကိုကျွန်တော်တို့ကစာရေးစပြီးတော့ရေးလို့ရဖို့ရအတွက်စာရွက်အသစ်လေးခေါ်ပေးရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီမှာ file နဲ့ကနေပြီးတော့ new ဒါမှမဟုတ်ကျွန်တော်တို့ keyboard ကနေပြီးတော့ control ရဲ့ N နဲ့နှိပ်ပြီးတော့မှစာရွက်လေးအသစ်တစ်ရွက်ခေါ်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့စာရွက်တွေခေါ်ပါမယ် page size ဆိုတဲ့နေရာလေးမှာကျွန်တော်တို့က A4 စာရွက်လေးကိုရွေးပေးပါမယ်ပြီးရင်တော့အထောင်လိုက်လေးပဲထားခဲ့လိုက်ပါမယ် double size ကိုအမှန်ချင်းဖြုတ်ပါမယ်စာရွက်ကိုတစ်ရွက်ထဲပဲယူမှာမလို့တစ်လိုပဲထားခဲ့လိုက်ပါမယ်ဒီအောက်မှာကျွန်တော်တို့ margin တွေကိုတော့ကိုကြိုက်တဲ့တက်တဲ့လောက်ကျွန်တော်တို့ချိန်လို့ရပါတယ်ကျွန်တော်တို့ကတော့ဒီမှာက CV file ရေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ပတ်လေတစ်လက်မစီထားခဲ့လိုက်ပါမယ်ဒါလေးတွေအားလုံးကျွန်တော်တို့ရွေးပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်လိုက်ပါမယ် okay နှိပ်လိုက်တဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ A4 စာရွက်လေးတစ်ရွက်ရောက်ရှိလာပါတယ်ဒီရဲ့ A4 စာရွက်လေးထဲမှာကျွန်တော်တို့က Indents တက်ကိုအသုံးပြုပြီးတော့မှ CV file ရိုက်တဲ့နည်းလမ်းလေးကိုသင်ပြပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံး Indents တက်လေးကိုကျွန်တော်တို့ခေါ်ပေးရမှာဖြစ်ပါတယ် Indents တက်ဆိုတာကိုကျွန်တော်တို့ခေါ်ဖို့ရအတွက်ဆိုရင်Type menu တွေကနေပြီးတော့မှကျွန်တော်တို့ဒီမှာ Indents တက်ဆိုတာလေးရှိပါတယ်ဒီကနေပြီးတော့မှကျွန်တော်တို့ type menu တွေကနေပြီးတော့ Indents တက်ကိုကျွန်တော်တို့မခေါ်ချင်ဘူးဆိုရင်တော့ keyboard ကနေပြီးတော့ control ရဲ့ I ကိုနှိပ်ပြီးတော့ကျွန်တော်တို့ Indents တက်ဆိုတဲ့ပေါက်လေးကိုခေါ်လိုက်လို့ရပါတယ်သူ့ကို click တစ်ချက်နှိပ်လိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့ Indents တက်ဆိုတဲ့ပေါက်လေးကျလာပါလိမ့်မယ်အဲ့တော့ဒီရဲ့ပေါက်လေးမှာကျွန်တော်တို့အခုဒီမှာသူ့ရဲ့အမှတ်အသားလေးတွေကျွန်တော်တို့ပါပါတယ်ဒီရဲ့အမှတ်အသားလေးတွေကကျွန်တော်တို့စာရွက်ရဲ့ဘေးနှစ်ဖက် margin လေးနဲ့ဟိုဘက်ဒီဘက်အညီညာလေးဖြစ်အောင်ကျွန်တော်တို့ချိန်ပေးရပါမယ်အခုဒီမှာကျွန်တော်တို့ဒါကစာရွက်ရဲ့ဒီမှာညာဘက်အချမ်း margin လေးနဲ့သူ့ကိုညီအောင်လေးတင်ပေးမယ်ဒီမှာကျွန်တော်တို့ဒီဘက်အချမ်းကိုလည်းညီအောင်လေးတင်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီရဲ့ Indents တက်ဆိုတဲ့ပေါက်လေးကိုကျွန်တော်တို့ကအသုံးပြုပြီးတော့မှ CV file လေးကိုရိုက်ပြပေးသွားမှာဖြစ်ပါတယ်ဒါလေးကကျွန်တော်တို့သုံးတတ်တယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းအတွက်ကျွန်တော်တို့စာရေးရတဲ့အခါမှာအရင်ကကျွန်တော်တို့မြန်ဆန်မှုရှိမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့စာတွေကိုမရေးခင်မှာအရင်ဆုံးစပြီးတော့မှဒီရဲ့ Indents တက်လေးတွေကျွန်တော်တို့သတ်မှတ်ပေးခဲ့ဖို့လိုပါတယ်အဲ့တော့အဓိကတော့ကျွန်တော်တို့တက်တွေသတ်မှတ်တာပေါ့နော်စာရေးတဲ့အခါမှာကျွန်တော်တို့ keyboard ကနေပြီးတော့တက်ကီးလေးကိုခုံပြီးတော့မှရေးတဲ့အခါမှာပုံမှန်အတိုင်းတက်ခုံနေဆိုရင်တော့သူကလက်မဝက်လောက်လေးပဲတက်ကိုခုံပေးသွားတယ်ဒါအောင်မှကျွန်တော်တို့ကတက်တစ်ချက်ခုံလိုက်တာနဲ့ကိုစာစပြီးတော့ရေးချင်တဲ့နေရာလေးကိုချက်ချင်းတက်ပြီးတော့ရောက်သွားချင်တယ်ဆိုရင်တော့ဒီရဲ့ Indents တက်လေးတွေကျွန်တော်တို့သတ်မှတ်ပေးထားဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့ Indents တက်သတ်မှတ်လိုက်ပါမယ်ပထမစာလေးကိုတော့ကျွန်တော်တို့ကname လို့ကျွန်တော်တို့ father name လို့ပေါ့နော်ဒီလိုမျိုးပုံစံတွေကျွန်တော်တို့ရေးမယ်ပေါ့မြန်မာလိုဆိုရင်လည်းကျွန်တော်တို့ဒါအမည်တို့မှတ်ပုံနဲ့အမှတ်တို့ဒီလိုမျိုးလေးတွေကျွန်တော်တို့ရေးရမှာအဲ့တော့ကျွန်တော်တို့ပထမဆုံး Indents တက်မှာကျွန်တော်တို့ကဘလောက်အနေထားလောက်ထိစပြီးတော့သတ်မှတ်ခြင်းလဲကိုကြိုက်နေတဲ့လောက်ကျွန်တော်တို့သတ်မှတ်လို့ရပါတယ်ကျွန်တော်တို့ဒါဆိုရင်2လက်မလောက်ထိကျွန်တော်တို့သတ်မှတ်လိုက်အဲ့တော့ဒီမှာ2လက်မလောက်ထိ Indents တက်ကိုသတ်မှတ်ချင်တာဖြစ်တဲ့အတွက်2လက်မပေါ်လေးမှာမောက်ရဲ့လက်ကလစ်လေးတစ်ချက်နှိပ်လိုက်တယ်နှိပ်လိုက်တာနဲ့သူကဒီမှာတက်မှာကသူက4ခုရှိတယ်လက်တက်ရဲ့ right တက်ရဲ့ center တက်ရဲ့ကျွန်တော်တို့ decimal တက်ရဲ့ဆိုပြီးတော့သူက4ခုရှိပါတယ်အဲ့တော့ဒီရဲ့လက်တက်ဆိုတာလေးကကျွန်တော်တို့အခု Indents တက်သတ်မှတ်လိုက်တယ်သူကလက်တက်လေးဝင်နေတယ်လက်တက်ဆိုတဲ့အဓိပ္ပာယ်ကတော့စာတွေစပြီးတော့မှရေးတဲ့အချိန်မှာစာလေးတွေကိုကျွန်တော်တို့ဘယ်ဘက်ကနေပြီးတော့အညီညာထားခြင်းတယ်ဆိုရင်တော့ကျွန်တော်တို့လက်တက်ကိုသုံးပေးရပါတယ်တကယ်လို့ကိုကစာတွေကိုဘယ်ဘက်ချမ်းနေပြီးတော့အညီညာမထားခြင်းပါဘူးညာဘက်ချမ်းနေပြီးအညီညာထားခြင်းတယ်ဆိုရင်တော့ကျွန်တော်တို့ right တက်လေးကိုရွေးပေးရမှာဖြစ်ပါတယ်တကယ်လို့ကိုကစာတွေကိုအလဲကောင်း center ကနေပြီးတော့ပဲအညီညာထားခြင်းပါတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ center တက်ကိုကျွန်တော်တို့သုံးပေးလိုက်လို့ရပါတယ်ဒီတက်လေး3ခုကိုသိထားရင်ကျွန်တော်တို့အဆင်ပြေပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာအခုလောလောဆယ်တော့ကျွန်တော်တို့တက်တစ်ချက်ကုန်လိုက်တာနဲ့2လက်မလောက်ကိုတန်းပြီးတော့မှရောက်သွားမယ်2လက်မလောက်ရောက်တဲ့အချိန်မှာကျွန်တော်တို့စာလေးတွေကိုဘယ်ဘက်ချမ်းနေပြီးတော့ပဲညီစေချင်တာဖြစ်တဲ့အတွက်လက်တက်ဆိုတာလေးကိုပဲရွေးထားလိုက်ပါတယ်နောက်တစ်ခုကျွန်တော်တို့တက်လေးတစ်ခုထပ်ပြီးတော့သတ်မှတ်လိုက်မယ်6လက်မလောက်မှာသွားပြီးတော့မှတက်တစ်ခုသတ်မှတ်ဒါကြောင့်ဒီမှာ6လက်မပေါ်လေးမှာမောက်ရဲ့လက်ကလစ်နဲ့ကလစ်တစ်ချက်ထောက်လိုက်ပါတယ်ကလစ်ထောက်လိုက်တဲ့အချိန်မှာသူကလက်တက်ကြီးပဲဝင်နေတယ်ကျွန်တော်တို့ကCV file ရိုက်တဲ့အချိန်မှာ dash line လေးတွေကိုကျွန်တော်တို့ညာဘက်အချမ်းမှာညီစုညီမျှလေးတွေဖြစ်အောင်ထားချင်တာဖြစ်တဲ့အတွက်သူ့ကိုတော့ကျွန်တော်တို့က right တက်လေးကိုရွေးပေးလိုက်တယ်ဒါဆို right တက်လေးဝင်သွားမယ်ပေါ့နော်အဲ့တော့ right တက်လေးလည်းဝင်သွားတယ်တက်လေးတွေတော့သတ်မှတ်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့ကဒီရဲ့6လက်မလောက်
ရှိတဲ့နေရာမှာတက်လေးသတ်မှတ်ထားတဲ့အဲ့ဒီနေရာလေးမှာကျွန်တော်တို့က CV form ရေးမှာဖြစ်တဲ့အတွက် CV form မှာ dash line လေးတွေကျွန်တော်တို့ရေးထားပေးတယ်ပေါ့နော်အဲ့ဒီ dash line လေးတွေကိုကျွန်တော်တို့ keyboard ကနေပြီးတော့တစ်ခုချင်းလိုက်ပြီးတော့မရေးချင်ပါဘူးဆိုရင်လည်းကျွန်တော်တို့ဒီရဲ့ internet နေရာလေးမှာကိုကြက်နေတဲ့ dash line လေးတွေ dash line လေးတွေကျွန်တော်တို့တခါတည်းသတ်မှတ်ပေးခဲ့လို့ရပါတယ်ဒါကိုကျွန်တော်တို့သတ်မှတ်ဖို့ရာအတွက်ဆိုရင်ဒီမှာကျွန်တော်တို့ leader ဆိုတဲ့နေရာလေးတွေကိုကျွန်တော်တို့ဝင်ပေးရပါမယ်leader ဆိုတဲ့နေရာမှာ click တစ်ချက်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့မြင်းချောင်းတွေလည်းရှိတယ်အောက်မှာ cursor တွေနဲ့စိတ်ကြိုက်လည်းကျွန်တော်တို့သတ်မှတ်ခဲ့လို့ရတယ်ကျွန်တော်တို့ကဒီမှာတော့ dash line လေးတွေနဲ့ပဲရေးချင်တာဖြစ်တဲ့အတွက် dash line လေးကိုရွေးခဲ့လိုက်ပါမယ်ရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့တက်လေးနှစ်ခုသတ်မှတ်ခဲ့လိုက်တယ်2လက်မှတ်မှာတစ်ခုသတ်မှတ်တယ်6လက်မှတ်မှာတစ်ခုသတ်မှတ်တယ်6လက်မှတ်မှာတော့ကျွန်တော်တို့ dash line လေးပါသတ်မှတ်ခဲ့လိုက်တယ်ဒါလေးတွေအားလုံးပြီးသွားပြီတက်တွေသတ်မှတ်ပြီးသွားပြီဆိုရင်တော့ဒီရဲ့ဘောက်လေးကိုမောက်ရဲ့လက်ကလစ်လေးနဲ့ဒီဘက်ကိုဖိဆွဲလိုက်ဆွဲပြီးရတော့ကျွန်တော်တို့ဒီမှာ apply လုပ် okay လုပ်လိုက်ရသွားပါပြီဒါဆိုကျွန်တော်တို့စာရေးစပြီးတော့မှရေးတော့မယ်ပေါ့နော်အဲ့တော့စာရေးရေးဖို့ရာအတွက်2ဘောက်ကနေပြီးတော့ T လေးကိုယူပါတယ်ပြီးရတော့ကျွန်တော်တို့ဒီမှာကာစာလေးချလိုက်ပါဘောနော်အဲ့တော့ကာစာချပြီးသွားပြီဆိုရင်တော့ကိုယ်အသုံးပြုမဲ့ font ကိုကျွန်တော်တို့ပြောင်းပါမယ်ကျွန်တော်ကတော့ဒီမှာက CV font အင်္ဂလိပ်လိုလေးပဲကျွန်တော်ရေးပြပေးမယ်ပေါ့နော်တကယ်လို့ကိုကမြန်မာလို CV font ရေးချင်တယ်ဆိုရင်လည်းဒီမှာကျွန်တော်တို့ win font တွေပြောင်းလိုက်ရုံပါပဲ font size ကိုတော့ကျွန်တော်ဒီမှာခေါင်းစဉ်ကိုတော့18လောက်နဲ့ရေးမယ်အောက်ကစာတွေကိုတော့16လောက်နဲ့ရေးမယ်ပေါ့နော်အဲ့တော့ဒါလေးတွေတော့လောလောဆယ်ကျွန်တော်ဒီမှာအားလုံးကို16နဲ့ပဲရိုက်ခဲ့လိုက်ပါမယ်ပြီးမှဖောင်စလုံးအကြီးအသေးတွေပြန်ပြီးတော့ပြင်လို့ရတာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့စပြီးတော့စာလေးတွေရိုက်ပါမယ် CURI CULUN VATAE ဆိုပြီးတော့ကျွန်တော်တို့ရိုက်လိုက်ပါတယ်ပြီးရင်တော့ enter လေးခောက်လိုက်ပါမယ်နောက်ထပ်ဆက်ပြီးတော့မှစာလေးတွေရိုက်ပါမယ် enter လေးကိုကျွန်တော်တို့နှစ်ချက်လောက်ခောက်ခဲ့လိုက်ပါမယ် name name ပေါ့နော် name လေးရေးလိုက်တယ်ပြီးရင်တော့တက်လေးတစ်ချက်ခုံလိုက်မယ်တက်တစ်ချက်ခုံလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာ2လက်မလောက်ကိုတက်သတ်မှတ်ခဲ့တာဖြစ်တဲ့အတွက်2လက်မလောက်ရှိတဲ့နေရာကိုသူကချက်ချင်းတန်းပြီးတော့မှရောက်သွားပါတယ်ရောက်သွားပြီဆိုရင်တော့ကျွန်တော်တို့နောက်ထပ်တက်တစ်ချက်ဆက်ခုံလိုက်မယ်တက်တစ်ချက်ဆက်ခုံမယ်တက်လေးနှစ်ချက်ခုံလိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ dash line လေးတွေကသူ့လိုလိုကျွန်တော်တို့တက်မှာသတ်မှတ်ပေးထားခဲ့တာဖြစ်တဲ့အတွက် dash line တွေတခါတည်းဝင်လာမှာဖြစ်ပါတယ်တကယ်လို့ကိုက indent သတ်မှတ်တဲ့အချိန်မှာ dash line တွေမထည့်ခဲ့ဘူးဆိုရင်တော့ဒီနေရာမှာကျွန်တော်တို့ဒီရဲ့ dash line တွေကို keyboard ကနေပြီးတော့ကိုယ်တိုင်ရိုက်ပေးနေရမှာเนาะအဲ့တော့ကိုယ်တိုင်ကျွန်တော်တို့ keyboard ကနေပြီးတော့ dash line လေးတွေကိုမရိုက်ချင်တာဖြစ်တဲ့အတွက် indent တက်မှာကျွန်တော်တို့သတ်မှတ်ခဲ့တာဖြစ်ပါတယ်ပြီးရင်တော့ enter လေးခေါက်မယ်နောက်ထပ်ကျန်နေတဲ့စာလေးတွေဆက်ပြီးတော့ရေးပါမယ် FATH ရာ father name ဆိုပြီးတော့မှကျွန်တော်တို့ရေးမယ်တက်လေးတစ်ချက်ခုံပါတယ်2လက်မလောက်ကိုရောက်သွားမယ်နောက်တစ်ချက်ခုံနောက်ထပ်တက်တစ်ချက်ဆက်ပြီးတော့ခုံလိုက်တယ်ဆိုရင်တော့ကျွန်တော်တို့ dash line လေးတွေတခါတည်းသူကကြပေးလာမှာဖြစ်ပါတယ်အဲ့တော့ mother name ပေါ့နော်ကျွန်တော်တို့ဆက်ပြီးတော့ရေးမယ်တက်တစ်ချက်ခုံမယ်ဒီပုံစံလေးပါပဲကျွန်တော်တို့စာလေးတွေကြီးသွားလိုက်ရုံပဲပေါ့နော်အဲ့တော့ကျွန်တော်တို့ Adobe PageMaker ထဲမှာတက်ကိုအသုံးပြုပြီးတော့ CV form ရိုက်တတ်တယ်ဆိုရင်တော့ကိုယ့်အတွက်ကျွန်တော်တို့အချိန်တွေလည်းအရင်ကြာမယ်ရေးရတာတွေလည်းကျွန်တော်တို့ပို့ပြီးတော့မှလွယ်လာမှာဖြစ်ပါတယ် ADDRESS ပေါ့နော်တက်နှစ်ချက်ခုံ enter လေးခောက်ပါမယ် PHONE form တက်လေးတွေကျွန်တော်တို့ခုံသွားလိုက်ရုံပါပဲ date of birth အဲ့တော့ဒီတက်လေးတွေမှာကျွန်တော်တို့ကအစအကျဲလေးတွေမညီဘူးပုံနေလိုနေတဲ့နေရာလေးတွေရှိရင်ကျွန်တော်တို့စာတွေအားလုံးရေးပြီးတော့မှပြန်ပြီးတော့လည်းကျွန်တော်တို့ပြင်လို့ရသေးတယ်เนาะအခုလောလောဆယ်တော့ကျွန်တော်တို့ကဒီပုံစံလေးအတိုင်းပဲအဆင်ပြေနေတာဖြစ်တဲ့အတွက်ဒီတိုင်းလေးပဲကျွန်တော်တို့ဆက်ပြီးတော့ချိန်သွားလိုက်ရုံပါပဲ GND ရာတက်လေးခုံပါမယ် MADRI TAN STATUS ပေါ့เนาะ Validate status NRC number တက်လေးတွေခုံပြီးတော့ကျွန်တော်တို့ရိုက်သွားလိုက်ရုံပဲ NATIO NANLY nationally တက်တွေခုံသွားပါမယ်ပြီးရင်တော့ enter လေးခောက်ပါမယ် IC reach တက်ချက်ခုံတက်လေးနှစ်ချက်ခုံပေါ့အဲ့တော့ကျွန်တော်တို့ဒီမှာ order လေးကိုလက်ကပြီးစာရွက်လေးကိုအပေါ်ကိုကျွန်တော်တို့ရွှေ့လိုက်လို့ရပါတယ်စာရွက်ကိုရွှေ့တာကတော့ကျွန်တော်တို့ keyboard က order လေးကိုလက်ကပြီးမောက်ရဲ့လက်ကလစ်လေးနဲ့ကျွန်တော်တို့ရွှေ့သွားလိုက်လို့ရတယ်ပေါ့နော် REGI EDUCA TI1 education အဲ့
အခုဒီမှာကျွန်တော်တို့ရေးရမယ့်စာလေးတွေတော့အားလုံးရေးပြီးသွားပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ရေးလိုက်တဲ့အချိန်မှာ A4 စာရွက်ထဲမှာကျွန်တော်တို့စာတွေရေးလိုက်တယ်ဒါပေမဲ့ကျွန်တော်တို့စာတွေကအခုဒီမှာစာရွက်ရဲ့ဘေးမာဂျင်ရဲ့အပြင်ဘက်ထိရောက်နေတယ်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းချာအကွာအဝေးတွေကတော်တော်လေးကျွန်တော်တို့ကျဲနေတယ်ပေါ့နော်အဲ့တော့စာရွက်ထဲမှာမလောက်တဲ့အတွက်ရေးပြီးသားစာလေးတွေကိုပြန်ပြီးတော့မှကျွန်တော်တို့ချိန်ပေးဖို့လိုပါတယ်အဲ့တော့ချိန်ဖို့ရာအတွက် control A နဲ့ select all လေးပေးလိုက်မယ် select all ပေးပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းချာအကွာအဝေးလေးကိုကျွန်တော်တို့နည်းနည်းလေးပြင်လိုက်ပါမယ်ချုပ်လိုက်မယ်ပေါ့နော်အဲ့တော့16လောက်ထားကြည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီလောက်အနေထားနဲ့အဆင်ပြေတယ်ဆိုရင်ဒီပုံစံတန်းလေးပဲထားလိုက်တော့မယ်ပေါ့နော်16လောက်ထားလိုက်ရင်ကျွန်တော်တို့အဆင်ပြေသွားမယ်ဒါအောင်မှကိုကနည်းနည်းလေးကျဲနေသေးတဲ့ထဲเนาะကျွန်တော်တို့15လောက်လေးပဲထားလိုက်ပါမယ်ဒီလောက်အနေထားပဲထားလိုက်မယ်เนาะအဲ့တော့ထားပြီးသွားပြီဆိုရင်เนาะဒီရဲ့အပေါ်ဆုံးမှာရှိတဲ့ခေါင်းစဉ်လေးကိုကျွန်တော်တို့ဆက်လက်လေးပေးပါမယ်ဘိုးလေးထည့်ခဲ့လိုက်ပါမယ်သူ့ကိုအလဲကောင်စင်တာကိုပို့ပါမယ်ကျွန်တော်တို့ဒီအောက်ကဟာလေးကိုနှိပ်ပြီးတော့မှအလဲကောင်စင်တာလေးကိုနှိပ်လိုက်ဒါကကျွန်တော်တို့ keyboard shortcut လေးနဲ့လည်းအလွယ်တကူသုံးလို့ရတယ်เนาะအဲ့တော့ဒီမှာတော့ကျွန်တော်က keyboard shortcut လေးနဲ့မပြသေးပါဘူးဒီရဲ့တစ်စင်ချင်းလောက်တဲ့နီလန်လေးတွေပဲလိုက်ပြီးတော့မှလေ့ကျင့်ပေးလို့ရတယ်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့စာကပြတ်နေတယ်လို့အနေထားပုံစံမျိုးသူကဖြစ်နေတယ်ဒါဆိုရင်ကျွန်တော်တို့စာရွက်ကိုမြင်ကွင်းလေးချက်ကြည့်လိုက်ပါ keyboard က control နဲ့အပေါင်းတွေကိုနှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ပုံမှန်အတန်းလေးပဲဖြစ်သွားမှာဖြစ်ပါတယ်အခုဒီမှာဆိုရင်အောက်နားလေးမှာကျွန်တော်တို့နောက်ထပ် sign list ဆိုတာလေးထပ်ပြီးတော့လက်မှတ်ထိုးဖို့ရအတွက်ရေးမယ် TOU ပါတယ်ကျွန်တော်တို့ tab frame လေးချလိုက်ပြီးရင်တော့ကျွန်တော်တို့စာလေးရေးပါမယ်ဆက်လက်လေးပေးမယ်သူ့ကိုလည်း level center လေးထားလိုက်ပါမယ်ညင်းချောင်းလေးဆွဲလိုက်ပါမယ်ကျွန်တော်တို့2 out ထဲကနေပြီးတော့ line 2 လေးကိုယူပါမယ်ညင်းချောင်းလေးကျွန်တော်တို့ဆွဲလိုက်ပါမယ်အဲ့တော့မြင်းချောင်းဆွဲလိုက်တဲ့အချိန်မှာမြင်းချောင်းသူကမပေါ်ဘူးဖြစ်နေတယ်ဒါကဘာကြောင့်လဲဆိုရင်ကျွန်တော်တို့အဖြူပေါ်အဖြူထက်နေတယ်ဒါမှမဟုတ်စတုတ်ကာလာတွေမထည့်ရသေးတာဖြစ်တဲ့အတွက်မြင်းချောင်းကမပေါ်ဘူးဖြစ်နေတယ်ဒီလိုမျိုးကျွန်တော်တို့မြင်းချောင်းလေးတွေဆွဲလိုက်တဲ့အခါမှာကာလာတွေမဝင်နေဘူးဆိုရင် element menu တွေကနေပြီးတော့ face and စတုတ်ဆိုတဲ့ထဲကိုဝင်ပေးရမယ်စတုတ်ကိုပြင်ချင်တာဖြစ်တဲ့အတွက်စတုတ်ထဲကိုဝင်ပြီးတော့မှကျွန်တော်တို့မြင်းချောင်းလေးရွေးလိုက်မယ်ကာလာမှာကျွန်တော်တို့ black အမဲအောင်လေးရွေးပြီးတော့ okay နဲ့လိုက်တယ်ဆိုရင်တော့ဒီမှာမြင်းချောင်းလေးကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ pointer 2လေးပြန်ပြီးတော့ယူလိုက်မယ် control နဲ့0နဲ့ကိုနှိပ်ပြီးတော့စာရွက်ကိုကျွန်တော်တို့ face side ပြန်ပြီးတော့ထားလိုက်လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့ Adobe PageMaker ထဲမှာ Indent tab ကိုအသုံးပြုပြီးတော့မှ CV font တစ်စောင်ကျွန်တော်တို့ရိုက်လို့ပြီးသွားပြီဖြစ်ပါတယ်စာရရတာကျွန်တော်တို့အရန်ကိုလွယ်ကူတယ်ပေါ့နော်အဲ့တော့တကယ်လို့များကိုက Indent tab သတ်မှတ်လိုက်တဲ့စာတွေရေးတဲ့အချိန်မှာရှေ့မှာရေးရတဲ့စာလေးတွေကနည်းနည်းလေးစကားလုံးရှည်ရှည်နဲ့ရေးရတဲ့အချိန်မှာမဆက်တဲ့နေရာလေးတွေရှိရဆိုရင်ဒီရဲ့ Indent tab လေးတွေပြန်ပြီးတော့ပြင်ပေးဖို့လိုတယ်ပေါ့နော်တကယ်လို့များကိုက Indent tab ကိုပြန်ပြီးတော့ပြင်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာတိုက်ထဲကနေ Indent tab ကိုသွားလို့ရတယ် control I ကိုနှိပ်ပြီးတော့ပြန်ခေါ်လို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့သူ့ရဲ့ margin လေးနဲ့အညီပြန်ပြီးတော့မှထားလိုက်မယ်တကယ်လို့ကိုကဒီမှာဆိုရင်2လက်မှကျွန်တော်တို့ကသတ်မှတ်ထားခဲ့တယ်တကယ်လို့ကိုက2လက်မှဆိုရင်ဒီမှာနည်းနည်းလေးသူကပိုနေတယ်ပေါ့နော်အဲ့တော့ရှေ့ကိုနည်းနည်းလေးချုပ်ကျင်တယ်ဆိုရင်လည်းရတယ်ဒီရဲ့ကျွန်တော်တို့ Indent tab လေးကိုရှေ့လေးကိုနည်းနည်းလေးတိုးလိုက်ရုံပဲမောက်ရဲ့လက်ကလေးလေးနဲ့ဖိဆွဲပြီးတော့တိုးလိုက်ဒီရဲ့နောက်ကတက်ကိုလည်းကျွန်တော်တို့နောက်ကိုနည်းနည်းလေးတိုးချင်ရင်နောက်ကိုနည်းနည်းလေးဆုပ်ပေးလိုက်ရုံပဲပြီးပြီဆိုတာနဲ့ရပြီဒီမှာကျွန်တော်တို့ apply လုပ်ကြည့်လိုက် apply လုပ်ပေးလိုက်ပြီးရင် okay နှိပ်လိုက်ဒါဆိုကျွန်တော်တို့ရသွားလိမ့်မယ်เนาะဒီလိုမျိုးလေးတွေကျွန်တော်တို့ပြန်ပြီးတော့မှပြင်ပေးလိုက်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ Adobe PageMaker ထဲမှာ Indent tab ကိုအသုံးပြုပြီးတော့မှ CV font ရိုက်တဲ့နီလန်လေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Adobe PageMaker software ထဲမှာ Indent tab ကိုအသုံးပြုတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE10 ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လုပ်ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ